အားလုံးပဲမင်္ဂလာပါယခုသင်ခန်းစာက KG Plus 12 Snippet Grade 10ဇီဝပိတာ Chapter 2 Seminar 25နဲ့26မှာပါတော့ Plasmodesmata Central Zone နဲ့ Microvillain တို့အကြောင်းကိုလေ့လာရမှာဖြစ်ပါတယ်ဒီသင်ခန်းစာဟာ Seminar 20မှာပါတော့ Cell Component ရဲ့သင်ခန်းစာခွဲလေးတွေဖြစ်ပါတယ်ခြေထဲမှာရှိတဲ့ ink note တစ်ခုကြည့်စီအကြောင်းကိုအသေးစိတ်လေ့လာရတာပါဒီနေ့တော့ဆွေတို့ Plasmodesmata ကနေစတင်လေ့လာကြရအောင်Plasmodesmata ဆိုတာဗာလိလို့မပြောခင်အခြေခံကျတော့အချက်လေးကနေဆက်လို့စတင်လေ့လာပါမယ်။ကျွန်တို့ခုပြောနေတဲ့အပင်နေတ္တဝါတွေဆိုတာခေတ္တတည်ထားပြီးသားအတိုင်းပဲဆဲများစွာနဲ့ဖွဲ့စည်းတိဆောက်ထားသောသက်ရှိတွေဖြစ်ပါတယ်။အဲ့ဒီတော့အဲ့လောက်များတဲ့ဆဲတွေကိုဘေးရာလေးက communicate ဆက်သွယ်ပေးထားတာလေ။เนาะဒါလေးတွေဆက်လို့သိဖို့လိုပါတယ်။အပင်ဆဲမှာတော့เนาะဆဲတစ်ခုနဲ့တစ်ခုကိုဘေးရာလေးကဆက်သွယ်ပေးထားလေဆိုအခုပြောတဲ့ Plasmodesmata လေးကဆက်သွယ်ပေးထားတယ်Plasmodesmata လေးဟာဆဲတစ်ခုနဲ့တစ်ခုကိုချိတ်ဆက်ပေးတာလို့သူ့ကိုဆရာကဆဲတရားလို့ဆရာကဘာသာပြန်ချင်ပါတယ်။အဲ့တော့ဆဲတရားအများစွာရှင်တော့ Plasmodesmata လို့စာလုံးပေါင်းပြီးတော့ဆဲတရားတစ်ခုရဲ့ဆိုရင်တော့ Plasmodesma လို့ပဲစာလုံးပေါင်းပါတယ်။ဒါလေးကိုလည်းသတိထားစီလိုပါတယ်။ Plasmodesma Plasmodesma ဆိုရင်ဆဲတရားတစ်ခုတည်းရှိမယ်။ Plasmodesmata Plasmodesmata ဆိုရင်တော့ဆဲတရားများစွာရှိတယ်လို့နားလည်ရပါမယ်။ဟုတ်ပြီနော်အပင်ဆဲမှာဆဲတစ်ခုနဲ့တစ်ခုကိုဘသူကဆက်သွယ်ပေးထားလဲလို့ပြောရင် plasmodesma လို့ခေါ်တဲ့ဆဲတရားလေးကဆက်သွယ်ပေးထားတယ်နော်အဲ့ဒီ plasmodesma လေးရှိတဲ့အတွက်ကြောင့်ဆဲတစ်ခုနဲ့တစ်ခုရဲ့ cytoplasm ရဲ့အချင်းချင်းဆက်သွယ်နေတယ် cytoplasm အချင်းချင်းဆက်သွယ်နေတဲ့အတွက်ကြောင့် cytoplasm ထဲမှာရှိသောအာယွန်းတွေ molecule တွေဟာတစ်ခုနဲ့တစ်ခုဆဲတစ်ခုနဲ့တစ်ခုအပြန်အလှန်သွားလာနိုင်တဲ့သဘောရှိပါတယ်တဲ့ဒီမျိုးလေးလည်းသိထားဖို့လိုတယ်နော်အဲ့လိုမျိုး cytoplasm အချင်းချင်းဆက်သွယ်နေတဲ့လမ်းကြောင်းကိုဆိုတော့က symplastic pathway လို့ဆိုလို့ခေါ်ပါတယ်။စာလုံးပေါ့မယ်ဆိုရင် symplastic symplastic pathway နော် cytoplasm အချင်းချင်းဆက်သွယ်နေတဲ့လမ်းကြောင်းနောက်တစ်ခါဆိုလို့ cell wall အချင်းချင်းဆက်သွယ်နေတဲ့လမ်းကြောင်းကိုတော့ apoplastic pathway လို့ခေါ်ပါတယ်။ဒါလေးလည်းသိထားဖို့လိုပါတယ်။အပင်ဆဲမှာတော့ plasmodesma ကြောင့်ဆဲအချင်းချင်းဆက်သွယ်နေပေမဲ့တတဝဆဲမှာတော့ plasmodesma မရှိပါဘူးလေ။ဒါဆိုရင်တတဝဆဲမှာဘယ်အရာလေးကဆက်သွယ်ပေးထားမှာလဲ။ဆိုတဲ့အခါကျတော့ gap junction လို့ခေါ်တဲ့အရာလေးကဆက်သွယ်ပေးထားတယ်တဲ့။နော်တတဝဆဲမှာဆဲတစ်ခုနဲ့တစ်ခုကိုဘယ်အရာလေးကဆက်သွယ်ပေးထားလဲ gap junction လေးကဆက်သွယ်ပေးထားတယ်တဲ့။ဒီမျိုးလေးနားလည်ရမယ်။ခလေးတို့သင်ရိုးမှာတော့ gap junction အကြောင်းမပြောထားပါဘူး။ plasmodesma အကြောင်းမပြောပါဘူး။အကယ်၍ခလေးတို့လေ့လာချင်တယ်ဆိုရင်လေ့လာလို့ရအောင်ဆရာက gap junction လေးအကြောင်းကိုအနည်းငယ်ဖြည့်ဆွတ်ပြောပြတာပါဟုတ်ပါပြီဒါဆိုရင်ဖတ်စာမှာ plasmodesma ကိုဘယ်လိုရေးထားလဲဆိုတော့လေ့လာကြရအောင်အဲ့တော့ plasmodesma ရဲ့ဒီနေရာကဘယ်မှာပဲရှိလဲဆိုရင် only in plants and algal cells တဲ့နော်အပင်နဲ့ algal cells ဆိုတာရေညှိဆဲတွေနော်အပင်ဆဲတွေရေညှိဆဲတွေမှာသာ plasmodesma လေးတွေကိုတွေ့ရမှာဖြစ်ပါတယ်တဲ့သူ့ရဲ့ဖွဲ့စည်းပုံလေးကတော့fine strands of cytoplasm cytoplasm အမြင်တန်းငယ်လေးတွေဖြစ်ပါတယ်တဲ့ cytoplasm အချင်းချင်းဆက်သွယ်နေတော့ cytoplasm အမြင်တန်းငယ်လို့သူကရေးလိုက်ကြပါနောက်ပြတဲ့အခါမှာသူဒီအပေါက်လေးကဲ့သို့ပွင့်နေတဲ့အတွက်ကြောင့်ဘယ်လိုရေးထားလဲဆိုတော့ pass through pore like structure เนาะအပေါက်ဖွဲ့စည်းပုံကဲ့သို့ pass through ဆိုတာဘာဖြစ်နေလဲပွင့်နေတယ် pass through ဆိုတာ ope and open နဲ့အတူတူပါပဲပွင့်နေတယ်အပေါက်လေးကဲ့သို့ပွင့်နေပါလေဒီလိုဒီမှာတွေ့တဲ့အတိုင်းပါပဲเนาะပွင့်နေတယ်သူရဲ့တာဝန်ဟာဘာဖြစ်သွားလဲဆိုတော့ connect the internal chemical environment or adjacent cell adjacent cell ဆိုတာကက်လျက်ဆဲနှစ်ခုရဲ့တဲ့အတွင်းပိုင်းဓာတုပတ်ဝန်းကျင်ကို connect ဆက်သွယ်ပေးထားတယ်တဲ့ဒီနေရာမှာခေတ္တသိဖို့လိုတာက internal chemical environment ဆိုတာပါလေအတွင်းပိုင်းဓာတုပတ်ဝန်းကျင်ဆိုတာပါလေခေတ္တသိဖို့လိုပါလေဆဲရဲ့ဘယ်အစိတ်ပိုင်းမှာ chemical reaction တွေဖြစ်ပါလဲရှင်းသင်ခန်းစာမှာသင်ခဲ့ဘူးပါလေဆဲထဲမှာ chemical reaction ဘယ်နေရာမှာဖြစ်လဲလို့ပြောရင်ဆဲရဲ့ cytoplasm ထဲမှာဖြစ်ပါတယ်။ဒါကြောင့်ဒီမှာဖော်ပြထားတဲ့ chemical environment ဆိုတာဘာကိုပြောမှန်းသိရမလဲ။ cytoplasm ကိုပြောမှန်းသိရမယ်။ဒါကြောင့် connect the internal chemical environment ဆိုတာ connect the cytoplasm နဲ့အတူတူပါပဲ။နော် cytoplasm အချင်းချင်းဆက်သွယ်နေတယ်လို့ဆိုလိုရင်းဖြစ်ပါတယ်။နော်အတွင်းပိုင်းဓာတုပတ်ဝန်းကျင်တွေဆက်သွယ်နေတယ်ဆိုတာဆဲထဲမှာရှိတဲ့ cytoplasm တွေဆက်သွယ်နေတယ်လို့ဆိုလိုတာပါ။ဟုတ်ပါပြီ cytoplasm အချင်းချင်းဆက်သွယ်နေတဲ့ဆိုမှတော့သူဒီဘာကိုခွင့်ပြုနိုင်မလဲဆိုတော့ allow water and small molecule to pass freely from cell to cell ဆဲတစ်ခုမှတစ်ခုစီတို့တဲ့ရေတွေเนาะပျော်ဝင်ပစ္စည်းလေးတွေကိုလွယ်လွယ်ကူကူဖြတ်တန်းသွားလာဖို့အတွက်လွတ်လွတ်လပ်လပ်ဖြတ်တန်းသွားလာဖို့အတွက် allow မလုပ်ပေးမလဲခွင့်ပြုပေးနိုင်မယ်တဲ့ဒါလေးကဘယ်သူရဲ့တာဝန်လဲဆိုတော့ plasmodesma ဆဲတရားလေးရဲ့တာဝန်ပဲဖြစ်ပါတယ်အဲ့တော့ plasmodesma အကြောင်းလေးကိုနားလည်ပြီလို့ဆရာယုံကြည်ပါတယ်ဆက်လက်ပြီးတော့
central zone နဲ့ centriole အကြောင်းကိုလေ့လာကြရအောင်အဲ့တော့ဒါလေးဟာဆိုတော့ central zone လေးပါ central zone လေးမှာဗာလေးတွေရှိနေလဲဆိုတော့ microtubule လို့ခေါ်တဲ့ပြုံငယ်လေးတွေတွေ့ဆက်နေတယ်တချို့တော့ microtubule လေးတွေကတော့ centriole အဖြစ်တစုတစည်းတဲ့ဖြစ်နေတော့အတုံးလေးနှစ်တုံးအဖြစ်တစုတစည်းတဲ့ဖြစ်နေတယ်ဒါဆိုရပြန်ပြောပါမယ် central zone ထဲမှာ microtubule လို့ခေါ်တဲ့ပြုံငယ်လေးတွေစိုက်ဝင်နေမယ်တချို့တော့ microtubule လေးတွေကကြတော့ central zone ရဲ့အလဲမှာအတုံးလေးနှစ်တုံးအဖြစ်တစုတစည်းတဲ့တည်ရှိနေမယ်အဲ့ဒီအတုံးလေးနှစ်တုံးကိုဆိုတော့ဘာလို့ခေါ်လဲဆိုတော့ centriole လို့ခေါ်ပါတယ်ဒါကြောင့်ကလေးများတည်ထားရမှာက central zone ထဲမှာ centriole နှစ်ခုပါတယ်နှစ်ခုဆိုတော့ကလေးများကြီးတစ်စုံလို့နားလည်ထားပါမယ် centriole တစ်စုံရှိပါတယ်တဲ့အဲ့ဒီ centriole လေးကဘယ်လိုတည်ရှိနေတယ်ဆိုတော့ကလေးတို့ရေမျက်လုံးနဲ့မြင်အောင်ကြည့်ပြပါထောက်မှန်ပုံစံမျိုးလေး perpendicular ထောက်မှန်ကျနေတယ်လို့ကလေးတို့ဒီမျိုးလေးလည်းနားလည်ထားပါပါအဲ့တော့အဲ့ဒီ central zone လေးကိုဆရာတို့တတဝဆဲနဲ့အပင်ဆဲတွေမှာရှာကြည့်ရအောင်အဲ့တော့ဆရာတို့တတဝဆဲလေးကိုကြည့်ပါကလေးတို့ဒီမှာတွေ့ပါသလား centriole လေးတွေ့ပါလိမ့်မယ် centriole ရှိတယ်ဆိုမှတော့တတဝဆဲမှာ central zone လေးလည်းရှိမှာပေါ့နားလည်ပြီနော်ကဲဒါဆိုရင်တတဝဆဲမှာ central zone လေးကိုတွေ့ပြီဒါဆိုရင်ဆရာတို့အပင်ဆဲလေးမှာရှာကြည့်ရအောင်ကလေးတို့ရှာကြည့်ပါအပင်ဆဲလေးမှာ central zone လေးတွေ့ပါသလားမတွေ့ဘူးเนาะဒါကြောင့်ကလေးတို့သိထားရမှာကဒါကြောင့်ကလေးတို့သိထားရမှာကတတဝဆဲမှာဒါတတဝဆဲမှာဒါ central zone ပါပြီးတော့เนาะအပင်ဆဲမှာတော့ central zone မှတ်ပါဘူးလို့နားလည်ထားပါမယ်အဲ့တော့ဆွဆွကလေးတို့လေ့လာကြည့်တဲ့အခါမှာ central zone လေးကိုဘယ်နေရာမှာတွေ့ပါသလဲ central zone လေးကိုဘယ်နေရာမှာတွေ့ပါသလဲnucleus နဲ့ဝေဒလာနီးသလားအနီးနားမှာပဲရှိပါတယ်။ဒါကြောင့် central zone လေးရဲ့ဒီနေရာဒီဘယ်နေရာမှာရှိလဲဆိုတော့ near the nucleus nucleus အနီးနားမှာပဲရှိပါတယ်။ဟုတ်ပြီနော်။ central zone ဘယ်နေရာမှာရှိလဲ nucleus အနီးနားမှာပဲရှိပါတယ်။ central zone ထဲမှာဘာရှိလဲလို့ပြောရင် central zone ထဲမှာ centriole တစုံရှိတယ်လို့နားလည်ထားပါမယ်။အဲ့တော့သူ့ရဲ့တည်နေရာကိုသိပြီဆိုလို့ရှိရင်သူ့လေးရဲ့ structure ဖွဲ့စည်းတိစောက်ပုံကိုလေ့လာကြရအောင်။ရှေ့မှာဆိုလို့ပြောခဲ့တဲ့အတိုင်းပဲ within the central zone central zone ထဲမှာ is a pair of centriole centriole တစုံရှိတယ်တဲ့။နားလည်ထားမယ်နော်။ central zone ထဲမှာ centriole တစုံရှိတယ်။ဆိုတော့ centriole ရဲ့ဖွဲ့စည်းတိစောက်ပုံကိုလည်းဆရာတို့သိဖို့လိုပါတယ်။အဲ့ဒီတော့ဆရာတို့ပုံလေးချက်ကြည့်ပေးပါ။နော် centriole ရဲ့ဖွဲ့စည်းတိစောက်ပုံကိုဆရာတို့လေ့လာပါမယ်။နော်တောက်မှန်ကျနေတယ်ပပန်တီကူလာပုံစံအဖြစ် centriole တည်ရှိနေမယ်သူ့ကိုဘာနဲ့ဖွဲ့စည်းတိစောက်ထားလဲလို့ပြောရင် microtubule လို့ခေါ်တဲ့ပြုံငယ်လေးတွေနဲ့ဖွဲ့စည်းတိစောက်ထားတယ်အဲ့ဒီတော့ပြုံငယ်လေးတွေကဘယ်လိုပုံစံတည်ရှိနေလဲသိဖို့လိုပါတယ်ဆိုတော့ centriole ရဲ့အပေါ်ပိုင်းလေးကိုဆီလိုဖြတ်ကြည့်လိုက်လို့ရှိရင်ဒီမျိုးလေးမြင်ရပါမယ်ဒီလိုပုံမှာတွေ့တဲ့အတိုင်းပဲ microtubule လေးတွေဘယ်နှခုတွဲနေလဲ၃ခုတွဲနေတယ်နော်၃ခုတွဲနေလို့ဆရာကသူ့ကို၃မှွာလို့ဆရာပြောလိုက်မယ်နော်ပြုံငယ်၃မှွာလေးတွေသုံးမွာလေးတွေရှိနေတယ်အဲ့ဒီသုံးမွာလေးတွေဘယ်နှခုရှိလဲရေးကြည့်အောင်ဒီကနေစရည်ပါမယ်တစ်ခု2ခု3ခု4ခု5ခု6ခု9ခု10ခု9ခုဟုတ်ပြီနော်ပြုံငယ်သုံးမွာလေးတွေဘယ်နှခုရှိလဲ9ခုရှိတယ်အဲ့ဒီ9ခုကဘယ်လိုတည်ရှိနေလဲလို့ပြောရင်နော်အဝိုင်းပုံစံမျိုးလေးတည်ရှိနေတယ်တနည်းအားဖြင့်ဂွင်းပုံစံအဖြစ်တည်ရှိနေတယ်ဒါကြောင့်ကလေးတို့နားလည်ထားမှာက centriole လေးတွေကိုဘာနဲ့ဖွဲ့စည်းတိစောက်ထားလဲလို့ပြောရင်ပြုံငယ်သုံးမွာဘနက်စုနဲ့လေ6စုနဲ့ဖွဲ့စည်းတိစောက်ထားတယ်။ဒါကြောင့်စာလို့ဘယ်လိုဖော်ပြလဲဆိုတော့9 set of triple microtubule triplet microtubule 9 set of triplet microtubule ပြုံငယ်သုံးမွာဘနက်စုလေ6စုနဲ့ဖွဲ့စည်းတိစောက်ထားတယ်။ဒါကြောင့်စာမှာဘယ်လိုရေးထားလဲဆိုတော့ e ဆိုတာ centriole တစ်ခုချင်းစီကိုပြန်ပြောတာ centriole တစ်ခုချင်းစီကို composed of ဖွဲ့စည်းထားတယ်။ဘယ်လိုဖွဲ့စည်းထားလဲဆိုတော့ 9 set of triplet microtubule arranged in a ring เนาะ။ဘာပြောလဲဆိုတော့ပြုံငယ်သုံးမွာ6စုနဲ့ဖွဲ့စည်းတိစောက်ထားတယ်။အဲ့ဒီပြုံငယ်လေးတွေဟာဘယ်လိုတည်ရှိနေလဲဆိုတော့ in a ring ခွင်းပုံစံတည်ရှိနေတယ်။ဟုတ်ပြီနော်။ပြုံငယ်သုံးမွာကိုစုပါခလေးတို့ပုံမှာတွေ့ပါလိမ့်မယ်เนาะသုံးမှာရှိသောပြုံငယ်လေးတွေဘနက်စုရှိလေကိုစုရှိလေအဲ့လိုဖွဲ့စည်းလိုက်လို့ရှင် centriole လို့ခေါ်တဲ့အရာလေးကိုရပါမယ်ဒါဆိုရင် central zone ရဲ့ဖွဲ့စည်းတိစောက်ပုံ centriole ရဲ့ဖွဲ့စည်းတိစောက်ပုံကိုနားလည်မယ်လို့ယုံကြည်ပါတယ်ဒါဆိုသူ့ရဲ့ function လေးကိုဆက်လက်လေ့လာကြရအောင်သူ့ရဲ့လုပ်ငန်းတာဝန်ကဘယ်မှာပါဝင်ဆောင်ရွက်တယ်လဲဆိုတော့ဆဲတွေကွဲပွားတဲ့အခါမှာပါဝင်ဆောင်ရွက်တယ်နော်ဆဲကွဲပွားခြင်းဖြစ်တဲ့ cell division ဆဲကွဲပွားတယ်ဆိုတော့တနည်းအားဖြင့်ဆဲထဲမှာရှိတဲ့ nucleus လေးကွဲပွားသွားတာ nucleus ထဲမှာရှိတဲ့ nuclear material လို့ခေါ်တဲ့ nuclear ပစ္စည်းလေးတွေတနည်းအားဖြင့် chromosome လေးတွေကွဲပွားသွားတာပါ
เนาะไอ้โหลမျိုးกวยปွားได้ผิดสินมาซซั่วပြောได้ซันทรูซုံးก็เลยไปปูป้องป่าวินสามแยกဘလို့ဆောင်ရွက်လဲဆိုတော့ဆဲကွဲပွားခြင်းဖြစ်ပြီးဆိုတာနဲ့ဆဲထဲမှာရှိသော central zone လေးဟာတစ်ခုကနေနှစ်ခုအဖြစ်ကွဲထွက်သွားတယ်။ဒါပြောမယ်နော်ဆဲကွဲပွားခြင်းစပြီးဆိုတာနဲ့ central zone လေးဟာတစ်ခုကနေနှစ်ခုအဖြစ်ကွဲထွက်သွားတယ်။ဒီမှာပုံမှန်ကြည့်ပါ central zone လေးဘယ်နှစ်ခုဖြစ်သွားလဲ။နှစ်ခုဖြစ်သွားတယ်။နော်ဆဲကွဲပွားတဲ့ဒုတိယအဆင့် prophase ပထမအဆင့်ပြီးတော့ဒုတိယအဆင့် metaphase မှာဆဲထဲမှာရှိတဲ့ chromosome လေးဟာဆဲရဲ့ alexander တက်တဲ့ကိုရောက်သွားပြီးတော့စောစောကကွဲသွားတဲ့ centrosome နှစ်ခုဟာဆဲရဲ့ beta ဖက်ညာတစ်ဖက်ကိုရောက်သွားမယ်။ဆဲကွဲပွားခြင်းဒုတိယဖြစ်စဉ်မှာ centrosome လေးဟာဆဲရဲ့ beta ဖက်ညာတစ်ဖက်ဆန့်ကျင်ဘက်တည်နေရာနှစ်ခုမှာရှိနေမယ်။ဆဲထဲမှာရှိတဲ့ chromosome ကကြတော့ဆဲရဲ့ equator alexander တက်တဲ့ကိုသွားစု။အဲ့လိုစုနေတဲ့အချိန်မှာchromosome sorry အဲ့လိုစုနေစင်မှာ centrosome နှစ်ခုကနေပြီးတော့ဗားလေးတွေကိုထုတ်ပေးလဲဆိုတော့ micro tubule လေးတွေကိုထုတ်ပေးတယ်အတိအကျပြောမယ်ဆိုရင် centrosome ထဲမှာရှိသော centriole လေးတွေကနေပြီးတော့ micro tubule လေးတွေကိုထုတ်ပေးတယ်သူထုတ်ပေးလိုက်တဲ့ micro tubule လေးတွေဟာဘယ်သူ့မှာတွားပြီးတွယ်ကက်လဲဆိုတော့ chromosome လေးတွေမှာတွားပြီးတော့တွယ်ကက်တယ်ဟုတ်ပြီနော်အဲ့လိုမျိုးတွယ်ကရင်တွယ်ကရင် micro tubule လေးတွေထွက်လာရင်ထွက်လာရင်ね micro tubule လေးတွေရဲ့ပုံစံဟာဘယ်လိုပုံစံဖြစ်သွားလဲဆိုတော့ဒီလိုပုံစံမျိုးလေးဖြစ်သွားတယ်။အဖျားရှူပြီးတော့အလေဖောင်းတဲ့ပုံစံမျိုးလေးဖြစ်သွားတယ်။ပုံမှန်ကြည့်ပါ။အဖျားရှူပြီးတော့အလေဖောင်းတဲ့ပုံစံမျိုးလေးဖြစ်သွားတယ်။เนาะအဲ့ဒီလိုမျိုးပုံစံမျိုးလေးဖြစ်လာလို့အဲ့လိုဖြစ်လာတဲ့ micro tubule ကိုဘယ်လိုခေါ်တယ်လဲဆိုတော့ spindle micro tubule လို့ခေါ်ပါတယ်။เนาะအဲ့ spindle micro tubule လေးတွေဟာတဲ့ chromosome လေးတွေကွဲပွားဖို့အတွက်ကူညီပေးတယ်တဲ့။ဒါကြောင့်ဆဲကွဲပွားခြင်းဖြစ်စဉ်မှာ centrosome ရဲ့ centriole ကနေပြီးတော့ဘာကိုထုတ်ပေးလဲဆိုတော့ gross spindle microtubule spindle microtubule လေးတွေကိုထုတ်ပေးတယ်လို့နားလည်ရမယ်။ဘယ်အတွက်လဲဆိုတော့ for nuclear division ဆဲကွဲပွားခြင်းဖြစ်စဉ်အတွက်ထုတ်ပေးတယ်လို့နားလည်ရမယ်။ဟုတ်ပြီနော်။အခုပြောနေတဲ့ centrosome ဟာတတဝဆဲမှာသာပါတယ်အပင်ဆဲမှာမပါဘူး။ဒါပေမဲ့အပင်ဆဲရောတတဝဆဲရောဟာဆဲကွဲပွားခြင်းလုပ်ငန်းစဉ်ကိုဆောင်ရွက်ကြတယ်။တတဝဆဲဆဲကွဲပွားဖို့အတွက် centrosome ကကူညီပေးတယ်ဆိုရင်အပင်ဆဲမှာရောဘယ်လိုဘာကူညီပေးမှာလဲ။အဲ့တော့အပင်ဆဲမှာရောရှင်းပါလေ။အပင်ဆဲမှာရောဆဲကွဲပွားခြင်းဖြစ်တဲ့အခါမှာ centrosome မပါဘဲနဲ့ spindle fiber တွေကိုသူ့ဘာသာသူထုတ်လုပ်နိုင်တယ်တဲ့။ဒီမျိုးလေးလည်းနားလည်ထားပါမယ်။ဟုတ်ပြီနော်။ဒါဆိုလို့ရှိရင် centrosome ရဲ့ function လေးကိုလည်းနားလည်မယ်လို့ယုံကြည်ပါတယ်။ဒါဆိုချက်တော့ဆက်လက်ပြီးတော့micro v line လေးအကြောင်းကိုလေ့လာကြည့်အောင်အဲ့တော့ micro v line ဆိုတာเนาะဆဲတိုင်းမှာတော့ပါတာမဟုတ်ပါဘူး micro v line ဟာဘယ်ဆဲမှာပဲပါလဲဆိုတော့တတ္တဝဆဲမှာသာပါပါတယ်တတ္တဝဆဲရဲ့ဆဲအချို့မှာသာပါပါတယ် clear ပုံမှာကြည့်ပါဒါတိတတ္တဝဆဲပါတတ္တဝဆဲရဲ့ဆဲမျက်နှာပြင်လေးမှာလက်ညှိုးနဲ့တူတဲ့အတက်လေးတွေတွေ့ပါလိမ့်မယ်အဲ့ဒီအတက်လေးတွေကိုကျွန်တော်ပါလို့ခေါ်လဲဆိုတော့ micro v line လို့ခေါ်ပါတယ်တတ္တဝဆဲအချို့မှာသာတွေ့ရပါတယ်အပင်ဆဲမှာမပါပါဘူးဒါကြောင့်အပင်ဆဲမှာ absent မပါဘူးတတ္တဝဆဲအချို့မှာသာ present ပါတယ်လို့သိနားလည်ထားပါမယ်။အဲ့ဒီဆဲမှာပါတဲ့ micro villain ရဲ့အဓိကတာဝန်ကဘာလဲလို့ပြောရင် absorption စုပ်ယူခြင်းဖြစ်ပါတယ်။ဒါကြောင့်ဆဲတို့ခန္ဓာကိုယ်အစိပ်ပိုင်းရဲ့စုပ်ယူနိုင်သောစုပ်ယူသောလုပ်ငန်းစဉ်ကိုဆောင်ရွက်တဲ့အင်္ဂါအစိပ်ပိုင်းလေးတွေမှာသာ micro villain လေးတွေကိုတွေ့ရမှာဖြစ်ပါတယ်။ဥပမာအဖြစ်ဘယ်မှာတွေ့ရမလဲဆိုတော့ absorption in the gut ဦးရဲ့စုပ်ယူခြင်းဖြစ်စဉ်မှာတွေ့ရတယ်။ဆိုတော့ကဦးရဲ့ဆဲလေးတွေမှာ micro villain လေးတွေရှိမယ်လို့ပြောတာပါ။အဲ့တော့ဒီဘက်မှာချက်လောက်ကြည့်ပြပါအဲ့ဒါဟာလူရဲ့ဥဖြစ်ပါတယ်ဥရဲ့အတွင်းနေရာမှာဗာလေးတွေရှိလဲဆိုတော့လက်ညိုးနဲ့တူတဲ့ဥအတက်လေးတွေရှိတယ်လက်ညိုးနဲ့တူတဲ့အတက်လေးတွေရှိတယ်เนาะအဲ့ဒီလက်ညိုးနဲ့တူတဲ့ဥအတက်လေးတွေထဲမှာဥအတက်လေးတွေရဲ့အပေါ်ရံဆဲတနည်းအားဖြင့်အပီသီလီယံဆဲเนาะအဲ့ဒီအပီသီလီယံဆဲလေးတွေမှာဗာလေးတွေပါလဲဆိုတော့မိုက်ခရိုဗီလိုင်းလေးတွေပါတယ်ကလေးဒီမှာတွေ့တဲ့အတိုင်းပဲ micro villain လေးတွေပါတယ်အဲ့တော့အပေါ်ရံဆဲလေးတွေမှာ micro villain လေးတွေပါတဲ့အတွက်ကြောင့်အဲ့ဒီဥဟာ absorption ဆုပ်ယူတဲ့ဖြစ်စဉ်ကိုဆောင်ရွက်နိုင်တယ်ဥဟာအစာကိုခြေမယ်ခြေပြီးလို့ရလာတဲ့အစာအာဟာရကိုဥနယံကနေပြီးတော့ဘာလုပ်ထားလိုက်မလဲဆုပ်ထားလိုက်မယ်ပြီးတဲ့အခါမှာ capillary rate စံချင်မြင်သွေးကြောကနေတဆင်ခန္ဓာကိုယ်အစိပ်ပိုင်းတည်တည်ကိုအာဟာရတွေပို့ဆောင်ပေးမယ်ဒီသဘောပါเนาะဘာကြောင့်ဥအတွင်းနယံကဆုပ်ယူနိုင်လဲလို့ပြောရင်ဥအတွင်းနယံဆဲထဲမှာ micro villain ရှိသောဆဲလေးတွေပါလို့နားလည်ထားဟုတ်ပြီနော်ကဲဒုတိယတစ်ခုကြည့်အောင်ဒုတိယတစ်ခုကကြတော့ reabsorption in the kidney ကြောက်ကဲ့ရဲ့ပြန်လည်ဆုပ်ယူခြင်းဖြစ်စဉ် absorption မဟုတ်ဘူးနော် reabsorption အဲ့ဒါလူခန္ဓာကိုယ်ထဲမှာရှိတဲ့ကြောက်ကဲ့ဖြစ်ပါတယ်ကြောက်ကဲ့ရဲ့အတွင်းပိုင်းဖွဲ့စည်းပုံလေးကိုဆရာနည်းနည်းလေးပြောပြပါမယ်
ကဲဒါကြောက်ကပ်ပါကြောက်ကပ်ကိုဘာနဲ့ဖွဲ့စည်းတိစောက်ထားလဲလို့ပြောရင် nephron လို့ခေါ်တဲ့ကြောက်ကပ်အဖုငယ်လေးနဲ့ဖွဲ့စည်းတိစောက်ထားတယ်ဒါလေးက nephron တခုပါ nephron นี่အများကြီးစုဖက်လိုက်လို့ရှိရင် kidney လို့ခေါ်တဲ့ကြောက်ကပ်ကိုရပါမယ်အဲ့ဒီ nephron ထဲမှာမှာကလေးတို့ဒီမှာကြည့်ပေးပါပျွန်လေးတွေတွေ့ပါလိမ့်မယ်စီးပြူပျွန်တို့စီးစုပျွန်တို့ဒါလေးတွေ့ပါလိမ့်မယ်အဲ့ဒီပျွန်ရဲ့ဆဲလေးတွေမှာနော် microvillain ပါတဲ့ဆဲလေးတွေတွေ့ပါလိမ့်မယ်နော်အဲ့တော့ microvillain ပါတဲ့ဆဲလေးတွေရှိတဲ့အတွက်ကြောင့်ကြောက်ကက်ကလည်းပဲစုပ်ယူခြင်းလုပ်ငန်းစဉ်ကိုဆောင်ရွက်နိုင်တယ်။ကြောက်ကက်ရဲ့အဓိကတာဝန်ကတော့ excretion အညစ်အကြေးစွန့်ခြင်းဖြစ်ပါတယ်။ခန္ဓာကိုယ်အတွက်မလိုအပ်တဲ့အညစ်အကြေးစွန့်ပစ္စည်းတွေကိုစွန့်ထုတ်ပေးပြီးတော့ခန္ဓာကိုယ်အတွက်လိုအပ်တဲ့အသုံးဝင်တဲ့ပစ္စည်းတွေကိုသူကပြန်ပြီးတော့ reabsorb စုပ်ယူထားတဲ့လုပ်ငန်းစဉ်ကိုဆောင်ရွက်နိုင်တယ်။ဘာကြောင့်အဲ့ဒီ reabsorption ကိုဆောင်ရွက်နိုင်လဲလို့ပြောရင်ကြောက်ကက်ထဲမှာ microvillain ရှိသောဆဲလေးတွေပါလို့ပါလို့နားလည်ရမယ်။ဟုတ်ပြီနော်အဲ့တော့ microvillain အကြောင်းလေးကိုဖတ်စာမှာဘလို့ရေးထားလဲကြည့်ရအောင်အဲ့တော့ microvillain ကတော့ဘယ်နေရာမှာရှိလဲလို့ပြောရင် cell surface ရဲ့မျက်နှာပြင်မှာ cell surface cell မျက်နှာပြင်မှာ located တည်ရှိမယ်သူ့ရဲ့ဖွဲ့စည်းတိစောက်ပုံကတော့ finger like extension လက်ညှိုးနဲ့တူတဲ့အတက်လက်လေးရှိပါမယ်သူ့ရဲ့တာဝန်ကတော့ absorption ဆုပ်ယူခြင်းဥပမာပဲမှာလဲ in the gut ဥလမ်းကြောင်းမှာဆုပ်ယူတဲ့လုပ်ငန်းစဉ်တွေကိုဆောင်ရွက်မယ်ပြီးတဲ့အခါမှာ reabsorption in the kidney ကြောက်ကက်ရဲ့ပြန်လည်ဆုပ်ယူခြင်းလုပ်ငန်းစဉ်မှာဆောင်ရွက်နိုင်မယ်ဒါဒီ microvillain လေးရဲ့တာဝန်ဖြစ်ပါတယ် microvillain ဟာတတဝါဆဲအချို့မှာတာပါပြီးတော့အပင်ဆဲမှာမပါဘူးလို့နားလည်ထားပါမယ်ဟုတ်ပါပြီအဲ့တော့ဒါဆိုရင်ဆဲတို့ဆဲထဲမှာရှိသော inguinal organ တခုချင်းစီရဲ့အကြောင်းကိုလေ့လာပြီးသွားပါပြီ cell component counseling လေးပြီးသွားပါပြီအဲ့တော့နောက်သင်ခန်းစာမှာတော့အဲ့ဒီ cell တွေကိုဘယ်လိုမျိုး organize လုပ်မလဲဆိုတဲ့အကြောင်းကိုလေ့လာရမှာပါ cell organization အကြောင်းကိုလေ့လာရမှာဖြစ်ပါတယ်ဆိုတော့ chapter 2ရဲ့သင်ခန်းစာတဝက်ပြီးပါပြီဒီမျိုးနားလည်ထားပါမယ်အဲ့တော့ကျန်တဲ့သင်ခန်းစာတွေကိုတော့နောက်ချိန်မှာဆက်လက်လေ့လာကြပါစို့ဒီနေ့တော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်